ဒါဆိုရင်တော့ဘယ်လိုတော့ပြီးမှကြည့်ဒီမှာဒါဆိုရင်ကျွန်တော်ဒီပုံစံလေးရတော့အဲ့တော့ flame ကဒီမီးတော့ပုံစံလေးမှာကြည့်ဘယ်မှကျွန်တော်တို့ download လိုက်ဆွဲတယ်ဘယ်လိုလိုက်ရှာတယ်ဘယ်လိုတော့ပေါ့နော်ဟယ်လိုဟုတ်ကဲ့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီတစ်ခါမိတ်ဆွေတို့ကို Photoshop ထဲမှာ function လေးတစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ဘယ်လိုပြောရမလဲ flame function လေးပေါ့နော်ဒီသူကဘယ်ထဲမှာပါလဲဆိုတော့ဒီ filter တွေက render တွေကဒီ flame ဆိုတဲ့ဒီကောင်လေးပေါ့နော်ကျွန်တော်ဒီဟာလေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်အဲ့ကောင်လေးကအဓိကဘာသုံးတာလဲဆိုတော့ခုကျွန်တော်ပြထားတယ်ဒီမီးတောက်လေးပေါ့နော်ဒီမီးတောက်ပုံစံမျိုးလေးသူကသုံးရတာတော်တော်လေးအဆင်ပြေတယ်ပေါ့နော်ခုကျွန်တော်ဒါလေးကိုကျွန်တော် creation လုပ်တာပေါ့နော်ဒါလေးကကျွန်တော် download ဆွဲရတာမဟုတ်ပါဘူးကျွန်တော်ဒီမှာတစ်ခုချင်းစီကျွန်တော် frame ကိုစမ်းတုံရင်းနဲ့ဒီတခြားဟိုဟာတွေပါကျွန်တော်လိုက်ပြီးတော့လုပ်ကြည့်တာဖြစ်ပါတယ်အဲ့တော့ဒါလေးကိုအခုကျွန်တော်ပြန်ပြီးတော့ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ပြန်လုပ်ပြမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဒီဖျောင်းနိုင်ပုံစံလေးဒီ shape တွေဒီဟာတွေကိုကျွန်တော်အစားဆုံးကျွန်တော်လုံးမပြတော့ဘူးเนาะဒါပေမဲ့လုံးမပြတော့ဘူးဆိုပေမဲ့ကျွန်တော်ဒီ file လေးကိုကျွန်တော်ပြင်ရင်ကျွန်တော်ဟိုမှာ link ချပေးထားမယ်ပေါ့เนาะအဲ့မှာမေးဆိုတော့လိုချင်တဲ့လူလာပြီးတော့ download ဆွဲသွားလို့ရပါတယ်ဒါပေမဲ့ဒီဟာလေးကျွန်တော်ဘယ်လိုဒီဟာလေးအသုံးပြုပုံလေးသာလောလောဆယ်ကျွန်တော်ပြောပြရပါပေါ့เนาะဒီ channel အောက်ကဖျောင်းနိုင်ပုံစံဟိုလောက်တာတော့ကိုဟာကိုဘယ်လိုပြောမလဲကို scale နဲ့ကိုလုပ်လို့ရပါတယ်တိတ်ခက်ကြီးတော့မဟုတ်ပါဘူးကျွန်တော်လုပ်ထားလဲအဲ့လောက်ဒီဟိုမှာဖြစ်ပါဘူးเนาะရိုးရှင်းပါတယ်ဒါလေးကကျွန်တော်ဖျောင်းနိုင်ပုံစံဟိုပေါ့နော်ဖျောင်းနိုင်ပုံအရင်ဆုံးကျွန်တော်ဘယ်လိုလုပ်လဲဆိုတော့နည်းနည်းတော့အကြမ်းမြင်ပေါ့နော်ဘယ်လိုလုပ်တယ်လဲဆိုတော့ကျွန်တော်ဒီဒါမျိုးတစ်ခုယူတယ်ပြင် layer တစ်ခုယူပြီးတော့ကျွန်တော်ကအဖြူရောင်ဆေးတစ်ခုကျွန်တော်ထည့်တယ်ပြီးရင်ဒီမှာဒီ brush နဲ့ကျွန်တော်shade တွေလိုက်လုပ်တယ်ပေါ့နော်ဒီ shade လေးတွေကြည့်ကောင်း brush နဲ့ကျွန်တော် shade လိုက်ထည့်တယ်အဲဒီတော့ကာလာမှာ shade လေးတွေနဲ့အဆင်ပြေမဲ့အဲ့လိုလေးလိုက်လုပ်တယ်သူ brush ကို layer တစ်ခုယူပြီးရင်အဲ့မှာ shade လေးကျွန်တော်လိုက်ထည့်ရမယ်ပေါ့ဒီမှာဒီ shade လေးဟိုပို့ဒီပို့အဲ့လိုလိုက်ပို့လိုက်တာပါbrush opacity ကိုတော့နည်းနည်းကိုအဆင်ပြေတော့ထားပါတော့ဒီလောက်ကြီးကြည့်မကောင်းပါလေအဲ့လောက်ကြီးမထားဘူးနည်းနည်းလေးဟိုဒါ site ကိုလည်းနည်းနည်းအဆင်ပြေအောင်ထားပြီးတော့အဲ့လိုလေးလိုက်ပေါ်ပါနော်အဲ့လိုလေးဒါပေမဲ့အဓိကသူ့ရဲ့ဟိုကာလာပုံစံလေးနည်းနည်းအဆင်ပြေအောင်ထားပြီးမှနည်းနည်းလိုတိုးပူရှော့ပါလေကိုကအဲ့လိုလေးကြည့်ပြီးတော့လုပ်သွားလို့ရပါတယ်ဒါဆိုရင်ကျွန်တော်ကြည့်ဒီတိုင်းလေးအကြမ်းမြင်ပေါ့နော်ဒီလောက်လေးကျွန်တော်လုပ်လိုက်မယ်ဒါဆိုရင်ကြည့်ပါဒီကောင်းလေးကိုကျွန်တော်လိုက်ပြီးပူသွားတဲ့ဟာတွေကိုကျွန်တော်ပြီးတော့ဒီကောင်ကို select ပေးပြီးတော့ invert select ပြန်လုပ်ပြီးတော့ပြန်ဖြတ်လိုက်လို့ရတယ်ဒါဆိုရင်ဖြောင်းနိုင်ပုံစံလေးနည်းနည်းဟိုဖြစ်မယ်ပြီးရင်ဒီကောင်လေးကိုကျွန်တော်ပန်တူးလေးနဲ့လိုက်ဆွဲပေါ့နော်ဒါပါနော်လိုက်ဆွဲလေးရတစ်ခုယူအဲ့လိုပဲစေးဖြည့်လိုက်ပါဖြစ်သူ့အဲ့လိုလည်းအဲ့လိုပဲပြီး brush လေးနဲ့နည်းနည်းဟိုပုံစံလေးပေါ်လာအောင်နည်းနည်းလိုက်ပြီးတော့ဟိုလောက်ပေါ့နော်သူ့ခဏထားလိုက်မယ်ကျွန်တော်ပြီးမှပြီးရင်ဒီကောင်ကို copy လေးပွားပြီးတော့နည်းနည်းပို့ပြီးတော့သဘာဝကျအောင်နည်းနည်းလုပ်စီခြင်းတယ်ပေါ့နော်နည်းပြီးရင်ဒီကောင်ကဒီလိုပုံစံလေးဖြစ်အောင်ကျွန်တော်ဒီကောင်လေးကိုနည်းနည်းဆောင်းလေးချိုးပေးရမယ်ဒါကနည်းနည်းကျွန်တော်ကဘယ်လိုပြောမလဲ
ကြည့်ကောင်းမယ်ထင်တဲ့အတိုင်းရှာလို့တာပေါ့နော်ကျွန်တော်လုံးသလိုလိုက်လုပ်ပါလို့ဟိုဆိုလိုပါဘူးပေါ့နော်အဲ့ဒီတော့ကျွန်တော်လုပ်သလိုလိုက်လုပ်ဖို့တော့မလိုဘူးပေါ့ဒါပေမဲ့ကိုယ့်ဟာနဲ့ကိုယ်ကြည့်ကောင်းလုပ်ဖို့တော့လိုမယ်sorry ဒီကောင်မပါတရားအရင်ကြည့်မကောင်းအလောင်းမထားပြီးဒီကောင်ကိုကြာတော့ကျွန်တော်ဘာလုပ်မလဲဆိုတော့ site ကတစ်ခုယူမယ်ဒီပုံစံလေးပေါ့နော်ဒီလိုပုံစံလေးတစ်ခုယူဒါမှမဟုတ်ရင်ဘယ်လိုပြောလဲပန်တူလေးနဲ့လည်းယူတာလည်းကောင်းမယ်တို့လည်းလေးရတစ်ခုယူလေးရတစ်ခုယူပြီးတော့အဲ့လိုနဲ့ထားပြီးမှခုနကလို့တို့လည်းဒီ shade လေးတွေ shadow လေးတွေလိုက်ထည့်လိုက်ရင်တဖြည်းဖြည်းပုံစံတူနဲ့နည်းနည်းပုံစံတူးလာအောင်ပေါ့နော်ကျွန်တော်အဓိကထားပါတော့ကျွန်တော်အဓိကပြောပြမှာကဟိုပါပေါ့ဒီ flame ကိုဘယ်လိုလုပ်လဲဆိုတာကိုကျွန်တော်ပြောပြချင်တာပေါ့နော် flame ကိုဘယ်လိုလုပ်လဲဆိုတာလေးကျွန်တော်နည်းနည်းပြောပြမယ်ပြီးရင်ဒီမီတာပုံစံလေးပေါ့မီတာပုံစံလေးကိုအရင်ဆုံးကျွန်တော်ဆွဲမယ်အဲ့ကောင်ကဘာမှမထူဘူးဒီလိုမီတာပုံစံလေးတစ်ခုကျွန်တော်မျိုးလေးပေါ့မီတော့ပုံစံလေးတိုင်းတူတော့မလို့တော့ပြီးရင်ကိုယ့်ဟာကိုပြန်ပြီး adjust ပြန်လုပ်ရမှာဆိုတော့ဒါတော့ဆိုရတယ်ကြလားမရှိဘူးเนาะအဲ့ကောင်ရပြီဆိုရင် layer တစ်ခုယူလိုက်ဘာမှမလုပ် selection မပေးဘူးเนาะ selection မပေးဘဲနဲ့သူ့ကို layer ယူပြီးပြီဆိုရင်ကျွန်တော်ဒီ filter ထဲကိုသွားမယ်ဟိုအဲ့ထဲကမှဒီ render ထဲက flame ကိုသွားflame ကိုတွားလိုက်တာစောစောကဒါကျွန်တော်ယူထားတဲ့ဟာပေါ့နော်ကျွန်တော်လုပ်ထားတဲ့ဟာအဲ့မှာဒီမှာရွေးရမှာ custom ရှိတယ် default ရှိတယ် custom ကိုယူထားလို့ရှိရင်ဒီပေါ်ကဒီကောင်လေးသုံးလို့မရဘူးပေါ့နော်ဒီမှာဒီတစ်ခုပဲသုံးလို့ရမယ်ဒါကမီတော့ဒီတစ်ခုပဲကျွန်တော်တို့ adjust လုပ်လို့ရမယ်အဲ့တော့ဒီမှာ default ထားလိုက်ရင်ဒီဟာတွေအကုန်လုံးကျွန်တော်တို့လုပ်လို့ရမယ်ဒါပေမဲ့ဒီမှာပုံစံကြည့်လိုက်ကျွန်တော်တို့ကြိုက်တဲ့ပုံစံမဟုတ်ဘူးပေါ့နော်အဲ့တော့ဒီမှာ flame type မှာကလည်းဒီမှာရှိတာက1 2 3 4ပုံစံလေးဒီမှာနည်းနည်းကြည့်လိုက်ပေါ့နော်အဲ့လို1ဒါဆိုရင်ဒီပုံစံလေးကြီးရောပေါ့နော်ပြီးတော့ဒီ advance မှာကြတော့ဒီမှာလာပြီးတော့မီတာကိုဟိုနည်းနည်းထပ်ပြီးတော့ဘယ်လိုပြောကြည့်ကောင်း lighting တွေဟိုဖြစ်လာအောင်ဒါမျိုးကျွန်တော်တို့ lighting နဲ့ပုံများလာအောင်ပေါ့နော်အဲ့လိုနည်းနည်းအတူ shot ထပ်ပြီးလုပ်လို့ရတယ်ခုကြိုက်တဲ့ပုံစံရုပ်ပြီးပြီဆိုရင်တော့ကျန်တာဘာမှမလုပ်ဘူး basic နဲ့ advance နဲ့ရှိတယ်အဲ့တော့ဒီမှာဒီဟို flame type မှာကိုကြိုက်တဲ့ပုံစံလေးတွေတွားယူလို့ရတယ်ပြီးရင် okay လုပ်လိုက်ဒါဆိုဒီပုံစံရပြီပြီးရင်ကိုယ်ကအဲ့ select ခွာယူပြန်ဖြောက်လိုက်ဖြောက်ပြီးပြီဆိုမှသူ့ကိုကျွန်တော်တို့ကဘာလုပ်လို့ရမလဲဆိုတော့ဒီကောင်ခဏ copy ပွားခဲ့မယ်နော်ပွားပြီးမှဒီကောင်ကိုကျွန်တော်တို့ control D နဲ့ web ပြန်လုပ်မယ်မင်းညွန့်ပုံစံလေးပေါက်သွားအောင်ပါနော်မင်းညွန့်ပုံစံလေးပေါက်အောင်ကျွန်တော်တို့အဲ့ဒါတော့ကိုအဆင်ပြေသလိုလေးဆိုတာကြည့်ပဲနော်တခြားလည်းမလုပ်ရမီးလည်းပြတ်သွားလို့ပါဟုတ်ပြီအဲ့ဆိုရင်ဒီဟာလေးကထောက်တာမီးညွန့်ပုံစံလေးရပြီဆို okay ပေးပြီးတော့ကျွန်တော်တို့အမှပြောလိုက်ဒီကောင်ကိုခုနကျွန်တော်တို့အဆင်မပြေရင်သုံးဖို့လို့ copy ကူးထားခဲ့တာပေါ့နော်ဒါဆိုရင်တော့မလို့တော့ပြီးမှကြည့်ဒါဆိုရင်ကျွန်တော်ဒီပုံစံလေးရတော့အဲ့တော့ flame ကဒီမီရာပုံစံလေးမှာကြည့်ဘယ်မှကျွန်တော်တို့ download လိုက်ဆွဲတယ်မလို့လိုက်ရှားတယ်မလို့တော့ပေါ့နော်ကျန်တာတော့ကိုယ်စိတ်ရှည်နဲ့လောက်ထားရင်ကျွန်တော်လုပ်သလိုနည်းနည်းကျွန်တော်လုပ်သလိုလေးဖြစ်လာမှာပေါ့နော်အဲ့တော့ဖျောင်းနိုင်မဲ့ဖြစ်ဖြစ်စီမီကွက်ပုံစံပဲဖြစ်ဖြစ်ကျွန်တော်တို့တခြားမီ
ဘယ်လိုပြောမီးဖိုတွေပါတယ်ပဲဖြစ်ဖြစ်တစ်ချက် light တင်လိုအပ်တဲ့ပုံစံလေးကိုယ့်အကို light လုပ်ကြရပါတော့အဲ့တော့ကျွန်တော်ခုနကကျွန်တော်ပြောထားတဲ့အတိုင်းပဲဒီဥစ္စာလေးကိုကျွန်တော်ပြီး link ချ link ပေးတာမယ်အဲ့မှာသွားပြီးတော့လိုချင်တဲ့လူ download ယူလိုက်ပါအဲ့တော့အခုကမီးပြန်သွားပြီဆိုတော့ကျွန်တော်မြန်လေးပဲထိကောင်လို့ကျွန်တော်အဆုံးသတ်လိုက်မယ်နော်အဲ့တော့ကျွန်တော်ဗီဒီယိုလေးကိုဖွင့်ကြည့်ပေးတာကျေးဇူးတင်ပါတယ်အားလုံးအဆင်ပြေကြပါစေ